ဒီတနင်္လာနေ့ကလုပ်တဲ့လုံခြုံရေးကောင်စီစီဝေးပွဲမှာလည်းကုလအတွင်းမှုချုပ်ဂူတာရက်စ်ကနေပြီးတော့ဒီအာဆီယံနဲ့ဒီကုလသမဂ္ဂပေါ့လေဟိုမြမအရေးကိစ္စမှာပေါ့နော်ပူးပေါင်းဆောင်ရွက်ဖို့ဆိုတာလည်းသူအလေးထားပြောသားတာတွေ့ရတော့ဟိုအခုဆိုရင်လည်းဒီကုလတွင်းမှုချုပ်ရဲ့အထူးကိုယ်စားလှယ်အဲခရစ်စတင်းဘာဂနာကလည်းထိုင်းနိုင်ငံဘန်ကောက်ကိုလည်းရောက်နေတယ်ဆိုတော့အခုဒီမြမအရေးအာဆီယံထိပ်သီးစီဝေးရောကုလသမဂ္ဂကိုစားပြုပြီးတော့သူတက်ရောက်နိုင်မဲ့အလားအလာပေါ့လေအဲ့ဒီခုအာဆီယံကကုလသမဂ္ဂနဲ့ပူးပေါင်းဆောင်ရွက်နေတဲ့အပိုင်းရောသတ်မှတ်ကြည့်ဘလို့သုံးသပ်လဲရှင်အာဆီယံ UN ပေါ့နော်ပူးပေါင်းဆောင်ရွက်တဲ့ဥစ္စာမြန်မာနိုင်ငံနဲ့ပတ်သက်ပြီးပူးပေါင်းဆောင်ရွက်တဲ့ဥစ္စာအစီရင်လက်အစဉ်လာအဲရှိခဲ့ဘူးပါတယ်2008နာဂစ်မှာလဲ tripartite ပုံစံမျိုးနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်ခဲ့တဲ့ဥစ္စာအဲရှိတာကိုလည်းတွေ့ရပါတယ်ဒါအောင်မြင်တဲ့ဥစ္စာတစ်ခုဖြစ်ခဲ့တယ်ဆိုတာလည်းဒီတိုင်းသိပါတယ်ခင်ဗျဒါကြောင့်အာဆီယံ UN ပူးပေါင်းဆောင်ရွက်ပြီးတော့မြန်မာနိုင်ငံကိစ္စကိုဖြေရှာဖို့ဆိုတဲ့ဥစ္စာက option တစ်ခုအနေနဲ့တော့ကျွန်တော်တို့အမြဲတမ်းထည့်သွင်းစဉ်းစားလို့ရပါတယ်။အဲနောက်တစ်ချက်ကကြတော့ခုနပြောသလိုပေါ့နော်ဒီ Christine Wagner ကိုဒီ ASEAN Summit မှာထားရောက်တက်ပြီးတော့ briefing လုပ်ဖို့ဆိုတဲ့ဥစ္စာအဲကျွန်တော်တို့ကအဲ့လိုမျိုးလုပ်ပေးနိုင်တယ်ဆိုရင်ကြိုးဆိုပါတယ်။ဘာပြောပြော special envoy အနေနဲ့လည်းသူ့မှာပြောစရာတွေအများကြီးရှိတယ်။သူ့မှာအမြင်တွေလည်းအများကြီးရှိတဲ့အတွက်ကြောင့်သူ့အတန်းကိုဟိုဒီ ASEAN ခေါင်းဆောင်တွေနောက်ထောင်ပေးနိုင်တယ်ကြားရရတယ်ဆိုရင်လည်းဟိုကျွန်တော်တို့ပြည်သူတွေအတွက်အားတစ်ခုရှိစေမယ်လို့ကျွန်တော်ယူဆပါတယ်အဲနောက်တစ်ခုကကြတော့ဒီလိုမျိုး special envoy ကို ASEAN summit တွေမှာဖိတ်ပြီးတော့ briefing ပေးတယ်ဆိုတဲ့ဥစ္စာကဟိုအထူးဆန်းတော့မဟုတ်ပါဘူးကျွန်တော်တို့2009တော့ကလည်းအရင်ကျွန်တော်တို့ special envoy ပေါ့ Mr. Gambari လက်ထက်ကလည်းစင်ကာပူမှာလုပ်တဲ့အချိန်မှာအဲကျွန်တော်တို့ teacher session တစ်ခုအနေနဲ့ briefing လုပ်ခဲ့တာမျိုးလေအဲရှိခဲ့တဲ့တာရကရှိတယ်လို့ကျွန်တော်အမှတ်မိတာမလွဲရင်ပေါ့နော်အဲအဲ့ဒါလေးတခုတော့ရှိပါတယ်ဒါကြောင့်ဒါကတော့ဟိုအစ်စ်အစမ်းတော့မဟုတ်ပါဘူးဟို special envoy အနေနဲ့ရခင်အစင်လာအသုံးပြုပြီးတော့အာဆီယံခေါင်းဆောင်တွေကို briefing ပေးနိုင်တဲ့ဥစ္စာမျိုးရှိနိုင်တယ်လို့တော့ကျွန်တော်သုံးသပ်ပါတယ်ဒါကြောင့်ရှိခွင့်ရတယ်ဆိုရင်လည်းအဲကျွန်တော်တို့အားလုံးအတွက်ကောင်းမယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ပြေးလည်းပြေးတင်ပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့အခုဒီအာဆီယံထိပ်သီးစည်းဝေးပွဲမှာ CRPH ကဖွဲ့စည်းထားတဲ့ဒီ NUG မြို့သားညီညွတ်ရေးအစိုးရကရောအာဆီယံထိပ်သီးအစည်းအဝေးကမဖိတ်ဘူးဆိုရင်ဘယ်လိုပုံစံမျိုးဖြစ်သွားမလဲရှင်တစ်ဖက်ကပဲအတန်ပဲကြားတဲ့သဘောမျိုးရှိမှာပေါ့နော်ပြည်သူအတန်စစ်စစ်ကိုမကြားတဲ့အနေအထားမယ်ဆိုတဲ့ဥစ္စာမျိုးတော့အားလုံးသုံးသပ်လို့ရပါတယ်ခင်ဗျဒါပေမဲ့လည်းခုနပြောလို့ပေါ့နော်ကျွန်တော်တို့အနေနဲ့တော့ပြည်သူတွေအနေနဲ့ရောကျွန်တော်တို့ဒီတက်ဆိုင်လူတွေအနေနဲ့ရောကျွန်တော်တို့ရဲ့အတန်ကိုတော့ဒီအာဆီယံတဲ့ကနိုင်ငံတွေအကုန်လုံးဟိုခေါင်းဆောင်တွေအကုန်လုံးကြားဖို့အတွက်တော့နီလန်ပေါင်းစုံနဲ့ကျွန်တော်တို့လှုပ်သွားဖို့တော့လိုပါတယ်အခုလည်းတချို့တွေလည်းလှုပ်နေပါ යි ခင်ဗျာလွတ်တော်အမတ်တွေကတဆင့်တော်၎င်း CSO တွေကတဆင့်တော်၎င်းအဲ့လိုမျိုးအတန်တွေကြားအောင်ပေါ့နော်ကျွန်တော်တို့လှုပ်နိုင်တဲ့လမ်းအနေပြီးတော့အကုန်လုံးလှုပ်သွားဖို့လိုပါတယ်တခွင်ရတယ်မရဘူးဖိတ်တယ်မဖိတ်ဘူးဆိုတဲ့ဥစ္စာတော့အရှင်နိုင်ငံနဲ့ချဲလုတဲ့နိုင်ငံကအဓိကဖြစ်တယ်လို့နောက်ပြီးတော့ဒီအဖွဲ့ဝင်နိုင်ငံတွေကလည်းအဲသူတို့ရဲ့တဘောတာပေါ်မှာလည်းမှုပြပါတယ်ဒါပေမဲ့ခုနအဓိကကတော့ကျွန်တော်တို့အခုပမာပြီးမှဖြစ်နေတဲ့ဥစ္စာကပြည်သူနဲ့ဒီလက်မှတ်ကန်အဖွဲ့အစည်းအဲတစ်ခုနဲ့ဖြစ်နေတဲ့ဥစ္စာဆိုတဲ့ဥစ္စာတော့သူတို့ကောင်းကောင်းသဘောပေါက်ဖို့လိုပါခင်ဗျာဒါအခုကပြည်သူတွေရဲ့စန္ဒာကိုပေါ့နော်သူတို့လစ်လူမရှုသင့်ဘူးပြည်သူတွေရဲ့ဆန္ဒကိုလေးစားဖို့လိုတယ်ဆိုတဲ့ဥစ္စာကိုတော့ဘယ်လိုအခြေအနေမှာမျိုးမှာပဲဖြစ်ဖြစ်အာဆီယံနိုင်ငံတွေအနေနဲ့ဟိုအလေးထားဖို့လိုပါတယ်တကယ်တမ်းအာဆီယံကမြန်မာအရေးကိစ္စမှာဆိုရင်လေဒါအာဆီယံချာတာအရာရောနောက်ပြီးတော့ဒီအာဆီယံရဲ့တနိုင်ငံနဲ့တနိုင်ငံဝင်ရောက်မဆွတ်ဖက်ရေးမှုအရာရောပေါ့လေဆိုတော့အဲ့အရာတွေကလည်းရှိနေတော့တကယ်တမ်းမြန်မာနိုင်ငံအခြေအနေတော်တော်လေးဆိုးရွားလာနေတဲ့အပေါ်မှာဒါဒေသတွင်းနိုင်ငံတွေရောစုပေါင်းပြီးတော့သူတို့အပြေရှာရဲဆိုတဲ့အနေထားမှာရောတကယ်ပဲဒီအာဆီယံဘက်ကပေါ့လေကူညီဖြည့်ရှင်းနိုင်မယ်လို့ဟိုယူဆလာရှင်ဒီအာဆီယံအဖွဲ့ဝင်တွေကြားထဲမှာဟိုပြက်ပြက်သားသားဟိုထွက်ရှိလာတဲ့အဖြေတစ်ခုထွက်ရှိလာဖို့ပါပေါ့နော်တော်တော်ခက်ခဲတဲ့ကိစ္စလို့ကျွန်တော်သုံးသပ်တယ်တကယ်လို့ထွက်ရှိလာရင်တော့မှတကယ်ဒါ amicable လို့တော့ပြောလို့ရမယ်အနေထားမျိုးရှိမယ်လို့ဟိုကျွန်တော်ယူဆတယ်ပေါ့နော်ဟိုကျွန်တော်တို့တော့ဟိုမျော်လင့်ထားလို့တော့အရင်ကြီးမရတဲ့ဥစ္စာပေါ့နော်မျော်လင့်ထားရင်ကျွန်တော်တို့လူတွေပဲစိတ်ပင်ပန်းကြမှာပေါ့နော်ဒါပေမဲ့ခုနပြောသလိုအာဆီယံအနေနဲ့ဘယ်အခန်းကဏ္ဍကပါဝင်ပေးနိုင်မလဲအာဆီယံရဲ့ rule ကိုတော့ကျွန်တော်တို့တံပိုးထားပါလေဒါပေမဲ့တစ်ချိန်တည်းမှာပဲ
ဟိုကျွန်တော်တို့တွေရဲ့အဓိက top priority ဖြစ်နေတဲ့ဥစ္စာကတော့ကျွန်တော်တို့အသက်ဆုံးရှုံးမှုတွေဟိုကယ်ဆယ်ဖို့အတွက်ကကျွန်တော်တို့အတွက် top priority ဖြစ်တယ်လို့ဟိုလူသားချင်းစာနာမှုအကူအညီတွေပေါ့နော်လိုအပ်တဲ့လူတွေစီကိုလူသားချင်းစာနာမှုအကူအညီတွေရောက်ရှိဖို့ကလည်းအဓိကအရေးကြီးတဲ့ဥစ္စာဖြစ်နေတယ်ပေါ့နော်လူတစ်နေ့တစ်နေ့လူတွေအသက်ဆုံးရှုံးမှုဟိုအမြန်ဆုံးရပ်တန့်ဖို့အချက်ကိုထည့်သွင်းစဉ်းစားဖို့လိုတယ်လို့အခုမတရားဖိနှိပ်ညှဉ်းပန်းနှိပ်စက်မှုတွေကိုလည်းအမြန်ဆုံးရပ်ဖို့ဆိုတဲ့အချက်ကိုသူတို့ထည့်သွင်းစဉ်းစားပြီးတော့မှန်ကန်တဲ့အဆုံးပြတ်ချက်ကိုချပေးကြဖို့တော့ကျွန်တော်ဟိုနိုင်ငံတိုင်းကိုပေါ့နော်တိုက်တွန်းလိုပါတယ်။ဘာလို့လဲဆိုတော့ဒါကကျွန်တော်တို့ပြည်သူတွေတစ်နေ့တစ်နေ့အသက်ဆုံးရှုံးရတဲ့အဥ္စာကဟိုများများလာတဲ့အခုဆိုရင်900ကျော်ဖြစ်လာတဲ့အတွက်ကြောင့်အဲ့ဒီအချက်ကိုတော့သူတို့ဘာဆုံးဖြတ်ချက်ချချသူတို့ပဲ possession UU ပေါ့နော်အဲ့ဒီအချက်ကိုတော့ထည့်သွင်းစဉ်းစားပေးဖို့လိုတယ်နောက်ပြီးတော့အဓိကအချက်ကတော့စစ်ကောင်စီအမြန်ဆုံးသူတို့တွေအကြမ်းဖက်ထောင်ရွက်မှုတွေမတရားညှဉ်းပန်းနှိပ်စက်ဆောင်ရွက်မှုတွေလူသားချင်းမဆန်အမဲဆောင်ရွက်မှုတွေအမြန်ဆုံးရပ်ဖို့အတွက်သူတို့အနေနဲ့ပြင်းပြင်းထန်ထန်ဟို action ယူပေးဖို့လိုတယ်ဆိုတဲ့ဥစ္စာကိုတော့ကျွန်တော်သုံးသပ်ပါတယ်ခင်ဗျအခုဆိုရင် CRPH ကနေပြီးတော့ NUG အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကိုဖွဲ့စည်းလိုက်တဲ့အခါကျတော့တမတ်ကြီးကဒီအစိုးရအဖွဲ့နဲ့ပေါ့နော်ဘယ်လိုဆောင်ရွက်ဖို့ရှိတယ်လဲနောက်ပြီးတော့ဒီအစိုးရကကောနိုင်ငံတကာမှာတရားဝင်မှုအပိုင်းပေါ့နော်အဲ့ဒါရောဘယ်လိုဖြစ်လာဖို့ရှိလဲရှင်ကျွန်တော်လည်းအခုဒီမှာအများရန်ကိုယ်စားလှယ်အနေနဲ့ဆက်တာဝန်ယူနေတာပေါ့နော်နောက်ပြီးတော့ကျွန်တော်လည်းဒီအရင်ကလည်း CRPH နဲ့အခုလည်း NUG နဲ့ကျွန်တော်နီးနီးကပ်ကပ်ပူးပေါင်းဆောင်ရွက်နေပါတယ်နောက်တစ်ခုကကြာတော့ recognition ဘိုင်းနဲ့ပတ်သက်လို့ပေါ့နော်ဒါကတော့ကျွန်တော်တို့အနေနဲ့ဟိုလွယ်တဲ့ကိစ္စတော့မဟုတ်ဘူးဒါပေမဲ့ဒါကခုနပြန်ပြောရတယ်ဆိုရင်ဒါကပြည်သူတွေရဲ့ mandate နဲ့ဖွဲ့ထားတဲ့ CRPH ကနေပြီးတော့ခန့်ထားတဲ့ NUG ဖြစ်တဲ့အတွက်ကြောင့်တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အနေထားမြန်မာနိုင်ငံရဲ့အမြင်မြန်မာပြည်သူတွေရဲ့အမြင်မှာတော့ဒါအမျိုးသားညီညွတ်ရေးအစိုးရကဒါအကောင်းဆုံး legitimacy ရှိတဲ့အစိုးရတစ်ခုဖြစ်တယ်ဆိုတဲ့ဥစ္စာလဲကျွန်တော်တို့အနေနဲ့အပြည့်အဝခံယူထားတယ်ဒါကြောင့်ဒီလိုအပြည့်အဝခံယူထားတာနဲ့အတူတူဟိုကျွန်တော်တို့တွေဒီနိုင်ငံတကာမျက်နှာစာမှာလဲပေါ့နော်ဟိုနိုင်ငံတကာကနေပြီးတော့ကျွန်တော်တို့ဒီ NUG အစိုးရပေါ့အပြည့်အဝထောက်ခံလာဖို့အတွက်ကိုဟိုကျွန်တော်တို့ဆက်လက်ပြီးတော့ဆောင်ရွက်သွားဖို့ရှိပါမယ်ဒါခုနပြောသလိုဒီတက်ဆိုင်ရာတက်ဆိုင်ရာနိုင်ငံတွေအနေနဲ့လဲအကြောင်းမျိုးမျိုးတွေကြောင့်ပွင့်ပွင့်လင်းလင်းပေါ့နော် officially announce မလုပ်နိုင်တဲ့ဥစ္စာမျိုးလေးလည်းရှိကောင်းရှိနိုင်ပါတယ်။ဘာလို့လဲဆိုတော့ဟိုဟာသူတို့တန်ရုံနေတဲ့မြန်မာနိုင်ငံမှာရှိတယ်ဆိုတာအလုံးဟိုသိတဲ့အတွက်ကြောင့်သူတို့အဲ့ဒီဟိုအကြောင်းအကြောင်းတွေကိုလည်းသူတို့ထည့်သွင်းစဉ်းစားရမယ်အနေထားရှိတာဆိုလည်းကျွန်တော်တို့နားလည်ပါတယ်ခင်ဗျာ။ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့တွေအခုတွားနေတဲ့လမ်းကြောင်းကိုပေါ့နော်။မြန်မြန်ဆန်ဆန်နဲ့အောင်အောင်မြင်မြင်ပေါ့တွားနိုင်ဖို့ထိထိရောက်ရောက်တွားနိုင်ဖို့အတွက်ကိုကျွန်တော်တို့ပြည်တွင်းအင်အားသာမကပါเนาะကျွန်တော်တို့ကတော့ပြည်တွင်းအင်အားကိုပို့ပြီးတော့လေထားပြီးဆောင်ရွက်နေပါတယ်ပြည်တွင်းအင်အားသာမကပြည်ပရဲ့ပံ့ပိုးကူညီမှုတွေအားလည်းအများကြီးအရေးပါပါတယ်ဒါကြောင့်ခီးမြန်မြန်ရောက်ဖို့အတွက်ဆိုတော့ပတ်ပေါင်းစုံကနေပြီးတော့ကျွန်တော်တို့တက်ညီလက်ညီနဲ့ဆက်လက်ဆောင်ရွက်သွားဖို့လိုပါတယ်ခင်ဗျာဒါကြောင့်ခုန recognition ဘိုင်းနဲ့ပတ်သက်လို့ကတော့ကျွန်တော်တို့မလျှော့ရမ်းဆွဲလုံလောက်နဲ့ပဲပေါ့เนาะ decide မဲ့တော့ကျွန်တော်ဆက်လုပ်သွားဖို့တော့လိုပါတယ်